ကျွန်တော်လမ်းပေါ်ထွက်နေတဲ့တိုက်ပွဲတွေကပြတ်စုံသွားလို့မရဘူးအခုတော့ခက်ခဲနေတဲ့ကာလမှာရရရသလိုအခုလိုမျိုးပြီးတော့မှဖြစ်တယ်လမ်းပေါ်ထွက်ရတဲ့ရွေချက်ကကျွန်တော်တို့တရားပြင်းရှင်းလမ်းကြောင်းကိုလည်းအထောက်အကူဖြစ်တယ်လို့ဒီကြောင်တွေကျွန်တော်တို့လမ်းပေါ်မှာအခုလိုမျိုးတွေခဏခဏပြုလုပ်နေရမှာဖြစ်ပါတယ်ခင်ဗျာတော့ပြည်သူတွေကြီးရဲ့လားဟဲ့ကြီးရဲ့ကြီးရဲ့ဒီဘုံကိုသ